အလူရာဒီခမဲ့တင်တန်းလေးပေါ့နော်ဒါတင်တန်းဖွင့်ပွဲလေးပါဒီဖွင့်ပွဲတော့ကျွန်တော်တကယ်ချင်းလည်းဖြစ်တဲ့ဒါအောင်ရဲ့ဖွင့်ပွဲလေးကိုကျွန်တော်လာပြီးတော့အားဖြည့်ပြီးတော့ကူညီပေးတာပေါ့အလားလားရှိရဲ့လူငယ်လေးတွေကိုကျွန်တော်တို့ဒါရွေးချယ်ထားဦးမယ်ရွေးချယ်ပြီးကျွန်တော်တို့ဒါလက်ပေးစင်ယူ12ဟိုအောင်ကျော်ဆန်းတို့ဒါသူဒါလက်ပေးစင်ခလေးနီးပြချုပ်တွေပဲသူတို့နေရာမှာဒီကနေကျွန်တော် AND ဘောလုံးကရနေမှာတစ်ယောက်လားနှစ်ယောက်လားသုံးယောက်လားလေးယောက်လားရလို့အနာကမြန်မာလူတွေဘောလုံးသမားတွေကျွန်တော်ဒီ AND ဘောလုံးကိနေဖြစ်သွားတယ်ဆိုလို့ရှိရင် IPD ကိုရရင်ကျွန်တော်ကျေနပ်ပါပြီအဲဒီနေ့တင်းတန်းသားအယောက်80ကျော်ဒီနေ့လာတက်တာကျေနပ်မှာ PD လည်းဖြစ်ရပါတယ်ဝန်လည်းဝန်တာပါတယ်ဒီတင်းတန်းလေးကိုအစားဆုံးပံ့ပိုးကူညီတဲ့အလူရှင်များအားလုံးလည်းဒီနေရာကနေကျေးဇူးတင်ရှိပါတယ်ဒီနေရာမှာလာရောက်ပြီးတော့အင်အားဖြည့်ပြီးတဲ့နီးပြဆရာများကိုလည်းဒီနေရာနေအားလုံးအကုန်လုံးကိုကျေးဇူးအထူးတင်ရှိပါတယ်ဒါကတော့ဒီနေ့ဒီအောင်တို့ရဲ့ဒါ AMT ပေါ့နော် Football Training Center လေးပေါ့နော်ဒီပါတို့ဒီနေ့ဒါလူရသည်ကလေးတွေပေါ့နော်အခမဲ့တင်တန်းလေးပေါ့နော်ဒါတင်တန်းဖွင့်ပွဲလေးပါဒီဖွင့်ပွဲကိုတော့ကျွန်တော်တကယ်ချင်းလည်းဖြစ်တဲ့ဒါအောင်ရဲ့ဖွင့်ပွဲလေးကိုကျွန်တော်လာပြီးတော့အားဖြည့်ပြီးတော့ကူညီပေးတာပါဗျာဒီနေ့အကြောင်းမျိုးကြောင့်မလာတဲ့သူတွေရောရှိသေးတယ်တင်းလာနေကြမှထက်လာမဲ့သူတွေရှိသေးတယ်အားလုံးကတော့တရားနည်းပါဖြစ်သွားမယ်ထင်ပါတယ်ဒါပဲဆယ်ရွတ်င်းပြီးသွားတာဒါပေမဲ့တင်တန်းသားအလုံးတော့လက်ခံလိုက်ပါတယ်ပထမတော့ရောက်60ပဲတင်ပေးမယ်ဆိုပြီးတော့ပထမအတုပ်အနေနဲ့ဟိုဆုံးဖြတ်ထားတာပေါ့လေဒါပေမဲ့ကလေးတွေရဲ့မိဘတွေရဲ့တောက်ဆူကြရဟိုအကုန်လုံးတင်ပေးလိုက်တယ်မိပြဆရာအင်အားကိုထပ်တူးပြီးတော့ဟိုလုံလောက်စွာနဲ့ဒါတင်ပေးလိုက်တာပေါ့တကယ်ချင်းဘောလုံးသမားမိသားသူတို့ရဲ့ကလေးတွေလည်းလာတင်တယ်တကယ်ချင်းနေနဲ့ပြန်တွေ့ရတာပေါ့နော်ဝမ်းသာပါတယ်ဘောလုံးသမားတွေဘာတို့ဒီလေသူဆိုရင်နောက်ကနေအများကြီးအဲသူကျင်းရတာပေါ့ကလေးတွေဟိုဘုလိုမျိုးလူရည်တီចောင်းပေးရမှာဒီကလေးတွေကြက်မှာကြက်ခိုင်းအနာကက်ဘလုံးသမားလေးတွေဖြစ်မှုရည်ရွယ်ပြီးတော့ဒီတင်တန်းလေးကိုဖွင့်ခြင်းဖြစ်ပါတယ်အဓိကကလေးတွေကိုပျော်ရွှင်စေခြင်းနဲ့ဆန္ဒလေးတစ်ခုပါဘုလိုမျိုးအကောင့်တွေပေါ်လိုက်နိုင်တဲ့အတွက်ရင်ထဲမှာအတိုင်းမသိလူတီးဖြစ်ရပါတယ်ကလေးတွေကငယ်သေးရလေဒီရွယ်လေးကမိဘအုပ်ထိမှုအောက်မှာနေရတဲ့ရွယ်လေးတွေကိုသားသမီးရွယ်လေးတွေဖြစ်နေတော့သူတို့ကိုတာသမီးလေးလိုသဘောထားပြီးတင်ပြတာပါသူတို့ဒီအားလုံးကလို့ပျော်ပျော်ရွှင်ရွှင်စီစီလုံးလုံးလေးနဲ့အနာကဒါတမိတ်ဆွေကောင်လေးတိုးတာပေါ့သူတကယ်ချင်းတိုးလာတာပေါ့အကုန်လုံးလည်းဒါကောင်းသောရည်ရွယ်ချက်နဲ့ဒီတင်တန်းလေးကိုတင်တာဖြစ်တဲ့အတွက်သူ့လိုမျိုးမိဘလေးနဲ့ကိုတာသမီးလေးနဲ့လာပြီးမင်းကတော့စိတ်ချလာတာပေါ့နော်အဲဒါပေမဲ့ဒီတည့်ရက်ထဲဆိုတော့လည်းဒါတင်တဲ့အစပဲရှိသေးတာပေါ့တင်တဲ့ဆုံးတဲ့ထီကိုတော့အောင်အောင်မြင်နဲ့ပြီးဆုံးသွားခြင်းပါလေအဲကြတော့မှပဲဒီမိဘလေးရဲ့စကားတန်ကိုနားထောင်ကြည့်ရမှာဟုတ်အဲကျွန်တော်ကတော့ဒီတင်းတောင်းကကျွန်တော်ဥသာပါဗောနော်တို့ကတော့တပတ်ကိုကျွန်တော်တနင်္လာပို့တော့တောက်ကြပါဗောနော်ဒီ3ရက်ကိုကျွန်တော်တင်းတော့ပါဆိုကျွန်တော်ကအားတဲ့ချိန်ဒီမှာတော့ကျွန်တော်ဒါအောင်းကိုလာပြီးတော့ကုညီပေးနေပါဗောဗျာအမရှိပါဘူးခင်ဗျာဒီမှာကတို့ဥသာဗောနော်နီးပြမဲ့နီးပြဆရာတွေကတော့တောက်ချောက်ရှိနေမှာပါ5ဥတော့ဗောနော်5ဥတော့ပုံမှန်ဖြစ်နေမယ်ကျွန်တော်တို့ဟိုတငယ်ချင်းတွေကတော့အားတဲ့ချိန်လေးတွေဗောနော်အားတဲ့ချိန်လေးတွေလာပြီးတော့တငယ်ချင်းတွေဟိုပါဗောကလေးတွေကိုလာပြီးအားပေးတာပါအဓိကကတော့ကလေးတွေចောင်းပိတ်တဲ့ချိန်မှာဗောနော်ဒီလိုမျိုးတင်တန်းလေးတွေလာတက်တယ်အခုလည်းကြပါမအောင်တော့နေဖွင့်ပွဲလေးမှာဒါပြေပေါ်ရှင်ရှင်နဲ့ပေါ့နော်ကလေးလေးနဲ့မြင်ရတာတော်တော်လေးကိုစိတ်ချမ်းသာပါဗျာဟုတ်ကဲ့ဒီကနေအခုအလားလားရှိရဲ့လူငယ်လေးတွေကိုကျွန်တော်တို့ဒါရွေးချယ်ထားဦးမယ်ရွေးချယ်ပြီးကျွန်တော်တို့ဒါလက်ပေးစင် U12 ဟိုအောင်ကျော်ဆန်းတို့ဒါသူဒါလက်ပေးစင်ကလေးနီးပြချုပ်တွေပဲသူတို့နေရာမှာဒီကနေကျွန်တော် AND ဘောလုံးကိနေမှာတယောက်လားနှစ်ယောက်လားသုံးယောက်လားလေးယောက်လားရလို့အနာကက်မြန်မာလူတွေဘောလုံးသမားတွေကျွန်တော်ဒီ AND ဘောလုံးကိနေဖြစ်သွားတယ်ဆိုလို့ရှိရင် IPD ကိုရရင်ကျွန်တော်ကျေနပ်ပါပြီဟိုလက်ပြေးစင်ပဇာသမားလေးဖြစ်စေချင်တာပေါ့နော်ကျွန်တော်တို့ဒီရွယ်လေးတွေမှာအတိညာဖွင့်ပြိုးတိုးတက်နေရဲ့အချိန်လေးမှာအခုကျွန်တော်တို့ကသူတို့တင် जा ပို့ချလာစနစ်တကျပေါ့ဟိုသူတို့လွယ်လွင်းတကူကျွန်တော်တို့တင် जा မပို့ချလိုက်ဘူးဟိုမှာလက်ပြပေါ်ဆိုလက်ပြပေါ်ကအစဘောလုံးမှာစီမင်းစီကန်းရှိရအောင်ဒီစီမင်းစီကန်းနဲ့ကျွန်တော်တို့ကတင်ပေးလိုက်တဲ့အတွက်အခုနောက်လာမယ့်အနာဂတ်ဒီမှာဒီဘောလုံးသမားလေးဒါစီကန်းရှိသွားနဲ့ကျွန်တော်တို့တိုက်ပွဲဝင်သွားမယ့်နေထားလေးရှိတာပေါ့နော်လာမိကြဆိုင်နေရအောင်ခါခါခုခါကနီးစနစ်ဖွံ့ဖြိုးတိုးတက်တာလည်းခကြီးရောက်လာပြီကျွန်တော်တို့တို့ကတော့တင်တဲ့နေရောရှိတာပေါ့ခုလိုစနစ်တကျလိုင်စင်ရဆရာတွေကတင်လာချင်းတော့တူတော့တူတယ်အေးနီးစနစ်လေးတော့အားနေသေးရမလားခုတော့ဒါစနစ်တကျနဲ့ခုတင်ချဖို့နီးစနစ်နဲ့တင်ချဖို့ခြားတဲ့အတွက်ဒီကလေးတွေတော့အနာကက်အများကြီးကောင်းပါတယ်ကျွန်တော်လည်း2008မှာတခါထွက်ခဲ့မှုပါတယ်ဘဝမှာလည်းအနီကက်တခါပဲထိခဲ့မှုပါဒါပေမဲ့အဲ့အလေးတွေကလည်းစိတ်ကပ်ဖို့ကိုနိုင်လိုချင်တဲ့စိတ်ကြောက်ဖြစ်တာပါဟိုတခြားဘာကြီးရွက်ချက်ပါမရှိပါဘူးဟိုအသိနိုင်ခြင်းလို့ဒါအခက်မသိလို့စိတ်ဆိုးဒေါသထွက်ပြီးသားပဲရှိပါလားအဲ့ကြော်လဲတောက်မှန်ပါလေဟိုပြိဿကြီးကိုနောက်ဆုံးရေးဆုံးကြည့်ဆုံးဝိုင်းအောင်လို့ဝိုင်းအောင်လို့ဧရှားလေး
ဘလုံးသမားတိုင်းနိုင်ကျင်တာပါဟိုဟာလက်ပြစင်ကစားသမားတိုင်းလည်းနိုင်ကျင်တယ်အကုန်လုံးဖက်ဖို့ကူညီပေးနေပါတယ်ကျွန်တော်အချို့အရာလေးတော့အားနဲ့ချက်လေးတော့ရှိတာပေါ့ဒါတွေတော့ဥက္ကရာကြီးအစာပြင်ဆင်ပြီးတော့ခုယူတွဲလေးတွေလက်ပြစင်အတွက်ယူရပြီးဖွဲ့ရတဲ့ကလေးဆိုအရန်ကောင်းတယ်လေနောက်က U16 အတွက်ဆိုလဲသူတို့ဂျပန်နီးပြချုပ်နဲ့သူတို့ခုစနစ်တကျပြင်ဆင်နေရယ်အသင်းတိုင်းကို U20 ဆိုလဲသူတို့တတ်မှတ်ထားတဲ့ဒါဟိုဆရာလေးနဲ့ပြင်ဆင်တဲ့အတွက်နောက်လာမယ့်အနာဂတ်၄၅၆နှစ်ဆိုမြန်မာဘောလုံးလောကကောက်တဲ့ဘက်ကဥတည်သွားမယ်လို့ကျွန်တော်မြင်ရမြင်မိပါတယ်ဗောနော်အခုလို့ယူတွဲလေးတွေအားစစနစ်တကျနဲ့ခုအဖွဲ့ချုပ်မှတင်ပြီးနေအောင်ကျော်ဆန်ဦးဆောင်ပြီးတော့မြင်ရလားစိတ်ချမ်းသာတာဗောနော်တာလေးတာလေးမင်းဆက်ကြည့်လက်ထက်တာပါပြိတက်ကြီးကိုလည်းဒီနေရာနေမြန်တန်သတိရနေပါတယ်ဆက်လက်ပြီးလဲဒီတင်တန်းလေးကိုတွေ့ရင်လာရောက်အားပေးကြပါဦးတင်တန်းကတော့ပိတ်သွားပြီဗောဟိုကျွန်တော်ပြောထားတဲ့အတိုင်းပဲဗောဒီနေ့ကစင်းပိတ်သွားပြီဗောကျလို့မတက်ချင်တဲ့ကလေးရှိနေဟိုလာရောက်ပြီးတော့ဆက်သွယ် AND Football Training Center မှာလာရောက်ပြီးဆက်သွယ်လို့ရပါတယ်ဟိုဆက်လက်တင်ကြပြပါမယ်ဟုတ်ကဲ့ပါအသက်က 9-15 နှစ်ကြာပေါ့ဟုတ်ကဲ့